မင်္ဂလာပါရှင်2024ခုနှစ်အော်တိုဘာလ28ရက်နေ့ရနေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်မကတော့မှုမှုပါရှင်ရေနံချောင်းမှာတိုက်ပွဲနှစ်ကြိမ်ဖြစ်ပွားပြီးကျန်းဖက်စစ်ရှုံးကောင်စီတပ်သား10ဦးသေဆုံးသွားပါတယ်စစ်မှုမထမ်းလို့တဲ့အတွက်လူစားထိုးငွေပေးရတဲ့ဈေးကွက်မှာတဦးကို300အထိပေါက်ဈေးရှိနေပါတယ်နှန့်ခမ်းမြို့ကိုစစ်ရှုံးကောင်စီကလေကြောင်းတိုက်ခိုက်ပြန်ပါတယ်စစ်ကောင်စီကိုအချက်တကွယ်ရှုံးနိမ့်စေခဲ့တဲ့တစ်တုံညာနှစ်ခုစစ်စင်ရေးကတော့ဒီကနေ့မှတစ်နှစ်ပြည့်ပါပြီရှင်။ဒီသတင်းနဲ့နောက်တူဒီနေ့နေ့လည်ခင်းရဲ့အထူးကြားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့မကွေးတိုင်းရေနံချောင်းမြို့နယ်မှာတိုက်ပွဲနှစ်ကြိမ်ဖြစ်ပွားပြီးကျန်းဖက်စစ်ရှုံးကောင်စီတပ်သား10ဦးသေဆုံးကြောင်း People Defense Force ရေနံချောင်းအဖွဲ့တာဝန်ရှိသူကပြောပါတယ်။အော်တိုဘားလာ20ရက်နေ့မှာအင်အား80ဖြင့်ရေနံချောင်းမြို့နယ်ကုန်းအိုင်းဖောင်ခွဲလမ်းမှမကြီးကံအုပ်စုအတွင်းစစ်ကြောင်းထိုးဝင်ရောက်လာတဲ့အကြမ်းဖက်စစ်တပ်ကိုအော်တိုဘားလ21ရက်နေ့ညနေပိုင်းမှာမကြီးကံအုပ်စုရွှေကျင်ကံကျေးရွာအနီးမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကပိတ်ဆို့တိုက်ခိုက်ချတာပါ။အဲ့နောက်မှာတော့အော်တိုဘားလ22ရက်နေ့နနက်မှာစစ်ရှုံးကောင်စီတပ်ကအလဲကုန်းကျေးရွာအနီးကိုထပ်မံချင်းကပ်လာခဲ့ရာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကလက်နက်ကြီးမိုင်းလက်နက်ငယ်များဖြင့်ထပ်မံပိတ်ဆို့တိုက်ခိုက်ခဲ့တယ်လို့လည်းဆိုပါတယ်။အကြမ်းဖက်စစ်သားတွေအထိနာပြီးမကြီးကံကျေးရွာမှာတညအိတ်တက်ဆွဲကရေနံချောင်းမြို့ကိုပြန်လည်ဆုတ်ခွာသွားခဲ့ကြပါတယ်။အဲ့ဒီကျမ်းဖက်စစ်ရှုံးကောင်စီတပ်သားတွေဟာရွှေကျင်ကံကျေးရွာတွင်ပြည်သူပိုင်လက်ဝတ်ရတနာများတံပိုးကြီးပစ္စည်းတွေကိုမွေနောက်ရှာဖွေကခိုးယူသွားကြောင်းသိရပါတယ်။အဆိုပါတိုက်ခိုက်မှုကို People Defense Force ရေနံချောင်း YNGPDF တမမြင်အထူးလှောက်ရှားစစ်ကြောင်းနဲ့အတော်တိုက်နယ်ပကဖတို့ပူးပေါင်းကတိုက်ခိုက်ခဲ့တာဖြစ်ပါရဲ့ရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့စစ်တပ်ရဲပြူစောတီထရေအုပ်လာဝကအပါဝင်အာဏာပိုင်တွေကအားလုံးပါဝင်နေတဲ့လူစားတို့တပ်သားတစ်အယောင်းဝယ်ဈေးကွက်မှာလူငယ်တအုပ်ကို300အထိပေါက်ဈေးရှိနေပါပြီရှင်။လူစားတို့တပ်သားတစ်အယောင်းဝယ်ဈေးကွက်ပါအဓိကအားဖြင့်စစ်မှုမထမ်းလို့တဲ့ငွေကြေးတတ်နိုင်တဲ့လူသန်းစားများအတွက်လှောက်ရှားပေးတာလူစားထိုးတာနဲ့စတင်ခဲ့ပြီမယ်ယခုအခါမှာတော့ကျေးရွာလိုက်ရက်ကွက်လိုက်မြို့နယ်လိုက်ပါငွေကြေးစုဆောင်ပြီးလူစားထိုးတက်တာတစ်ရှောက်ဖွေးရောင်းဝယ်မှုတွေလှုပ်ဆောင်လာကြတာလည်းဖြစ်ပါတယ်လူစားထိုးတက်တာတစ်ရောင်းဝယ်ဈေးကွက်ကိုလက်ခံပြီးငွေကြေးအကျိုးအမြတ်ရှောက်ဖွေးနေသူတွေမှာစစ်တပ်ရဲလှဝကနဲ့ထွေအုပ်တွေဖြစ်ကြပါတယ်ကျွန်တော်တို့ရွာမှာတလောက်ကိုလူငယ်2ဦးတက်တာတစ်ပို့ရမယ်ဆိုပြီးတော့တောင်းတယ်တရွာလုံးကလည်းဘယ်သူမှမသွားချင်ဘူးအဲ့တော့အုတ်ကြီးကတက်နေသွားညိတယ်။ရွာကတော့မသွားကြည့်ဘူးဘလို့လောက်ရမလဲဆိုတော့တက်ဘက်ကလူတအုပ်ကို350လောက်ပေါက်တယ်။တလောက်ကို300ကောက်ပေးရင်သူတို့ဟာသူတို့လူစားထုတ်မယ်ပြောတယ်။အဲ့တော့အုတ်ကြီးကရွာမှာအင်ဂျင်900ကျော်ရှိတော့တအိမ်ကို300စစ်မှုမထမ်းခြင်းရင်လူစားထုတ်ရမယ်ဆိုပြီးလစဉ်ကောက်တယ်။300ကိုတက်ကိုလစဉ်ပေးတယ်။ပိုရာကျေးရွာအလူငွေဆိုပြီးတော့ရွာရံပုံငွေအဖြစ်ယူတယ်လို့ရင်းနှံချောင်းမြို့နယ်မှာကျေးရွာပြည်သူတူကပြောပါတယ်ရှင်။ရန်ကုန်ဒလားမြို့နယ်မှာတက်တာတစ်ရောင်းအဝယ်ဈေးကွက်ဖြစ်ထိုးနေပြီးအဓိကအားဖြင့်ရန်ကုန်ဘက်ကစစ်မှုထမ်းအတွက်လူစားထိုးရန်လာရောက်ရှာဖွေဝယ်ယူကြတာလည်းဖြစ်ပါတယ်။ဒလားမြို့နယ်မှာဆင်းရဲသားတွေမိသားစုတွေက၎င်းတို့ရဲ့ဆယ်ကျော်သက်အရွယ်ကလေးတွေကိုတက်တာတစ်အဖြစ်အုပ်ချုပ်ရေးမှုနဲ့ချိတ်ဆက်ပြီးရောင်းချကြကြောင်းဒလားမြို့နယ်ကတက်တဲ့င်းရင်းမြစ်တစ်ခုကပြောပါတယ်။ဒလားမှာမိဘကလည်းအရန်ဆင်းရဲတော့ရန်ကုန်ဘက်မှာဖောက်သွားလောက်ကြတဲ့လူငယ်တွေရှိတယ်အဲ့ဒါလူငယ်တွေက18နှစ် 18နှစ်လေးတွေအုတ်ချုပ်ရေးမှုကချိတ်ပြီးရှာတယ်နေတို့သားတွေကိုတက်ထဲသွင်းရင်လစာလဲရမယ်အလုပ်လဲရမယ်ဝင်ငွေလဲမှန်မယ်ပေါ့နှစ်နာကျေးဖြစ်340ပေးမယ်ပေါ့နှစ်နှစ်တက်ထဲမှာနေရမယ်ပြီးရင်ပြန်လာရုံပဲဆိုပြီး340နဲ့ကန်လန့်နေမိသားစုတွေကလည်းဆင်းရဲတော့340ယူလိုက်ပြီးခလေးတွေကိုတက်ထဲထည့်လိုက်တယ်လူငယ်လေးတွေကမပုံတင်မရှိတာကိုဒလလဝကယုံမှာမပုံတင်ကိုနေချင်းပြီးအမြန်တက်တဲ့အုတ်ချုပ်ရေးဘက်ကစာနဲ့မပုံတင်ထုတ်တယ်။အဲ့ဒါကိုရန်ကုန်ဘက်မှာလူစားထိုးတက်တာတစ်အဖြစ်စည်ရင်သွင်းပြီးတက်ထဲလိုက်ရတာပေါ့။အဲ့ဒါတက်တာတစ်အယောင်းဝယ်လှုပ်တဲ့သဘောပဲလို့ဒလားမြို့နယ်မှာတက်တဲ့ရင်းမြစ်တုံးကပြောပါရရှင်။ဆက်လက်ပြီးတအန်းတက်မတော် TNN နဲ့ထိန်းချုပ်ထားတဲ့နှန့်ခမ်းမြို့ကိုစစ်ကောင်စီတပ်ကယနေ့အောက်တိုဘာလ28ရက်နေ့နနက်9နာရီခွဲမှာလေကြောင်းကနေတိုက်ခိုက်ပါတယ်။စစ်ကောင်စီလေရင်ဝဲပြဲနောက်ပောက်ကွဲတံ3ချိန်ကြားရပြီးဘယ်နေရာကတိုက်ခိုက်တာလဲတော့မသိရသေးကြောင်းမြို့ကန်တွေကပြောပါတယ်။ဘုံကျဲလေရင်တွေကခောက်တိုးခောက်ပြန်ပြန်ဝဲနေတယ်။
အပြင်ကိုဘသူမှမထွက်ရဲပါဘူးပောက်ကွဲတန်ရောပြစ်ခတ်တန်မှာကြားရတယ်လို့နှံခမ်းမြို့ညစေနီးမှာနေထိုင်သူတို့ကပြောပါရရှင်လေချောင်းတိုက်ခိုက်မှုကြောင့်ထိခိုက်မှုကိုမသိရသေးပါဘူးပြီးခဲ့တဲ့စက်တင်ဘာလ6ရက်နေ့နနက်ကလည်းပထမအကြိမ်နှံခမ်းမြို့ကိုစစ်ရှုံးကောင်စီကလေချောင်းကနေဘုံကျဲတိုက်ခိုက်ရာကိုဝင်ဆောင်အမျိုးသမီးနဲ့ကလေးငယ်တချို့အပါအဝင်ဒေသခံ12ဦးသေဆုံးပြီး12ဦးထိခိုက်ဒဏ်ရာရရှိခဲ့ပါသေးတယ်စစ်ကောင်စီကိုအဆက်တကွဲရှုံးနိမ့်စေခဲ့တဲ့တစ်တုံညာနှစ်ခုစစ်စင်ရေးကဒီကနေ့မှတနစ်ပြေပါပြီဒီသတင်းအကြောင်းအရာကိုဆက်ပြီးတော့ပြောပြချင်ပါတယ်ကိုကန်တက်မရော MMDA တန်အန်တက်မရော TNN အနေနဲ့အာရခတက်တော် AA တို့ညီနောင်မဟာမိတ်၃ဘွဲ့ရဲ့တစ်တုံညာနှစ်ခုစစ်စင်ရေးဟာဒီကနေ့အော်တိုဘာလ28ရက်နေ့မှာတနစ်ပြေနှစ်ပတ်လည်ကိုရောက်ရှိလာပြီးဖြစ်ပါတယ်လူတို့ရဲ့အသက်အိုးအိမ်တွေကိုကာကွယ်ရေးမိမိကိုယ်ကိုခုခံကာကွယ်ရေးထိန်းချုပ်နယ်မြေပိုရရှိရေးစစ်ကောင်စီရဲ့လက်နက်ကြီးနဲ့လေကြောင်းရံကနေအချိန်မရွေးတိုက်ခိုက်မှုတွေကိုဟန့်တားနိုင်ရင်စစ်အာဏာရှင်စနစ်အမြင့်ပြက်ရင်းနဲ့ကြားပြန်ငွေလိန်ခိုင်းတွေကိုနှိမ်နှင်းရေးစတဲ့ရည်ရွယ်ချက်နဲ့အတူတက်တုံညာနှစ်ခုစစ်စင်ရေးကိုစတင်ခဲ့တာလည်းဖြစ်ပါတယ်စစ်စင်ရေးစပြီး24နိုင်အတွင်းမှာပဲရှမ်းမြောက်ရှိစစ်ကောင်စီရဲ့တပ်စခန်းပေါင်း40ကျော်ကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးညီနောင်မဟာမိတ်၃ဘွဲ့ရဲ့စစ်ရေးအစွမ်းရည်ကိုပြသနိုင်ခဲ့တာပါအစအကောင်ခဲ့တဲ့တက်တုံညာနှစ်ခုစစ်စင်ရေးဟာစစ်ရဲအရှိန်တွေမြင့်လာပြီးမြို့သိမ်းတိုက်ပွဲအထိစစ်ရှိန်မြင့်နိုင်ခဲ့ပြီးနိုင်ငံတဝန်းကလူလူရဲ့ထောက်ခံမှုတွေလည်းမြင့်တက်လာခဲ့ပါတယ်စစ်စင်ရေးစပြီးနှစ်လကျော်ကာလအတွင်းကိုကန့်ဒေတာကုကဲမှုဌာနချုပ်တရှိရာလောက်ကင်မြို့အပါအဝင်ရှမ်းမြောက်ရှိမြို့ပေါင်း16ခုကိုညီနောင်မဟာမိတ်၃ဘွဲ့ကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပါတယ်တအန်တက်ကမိုင်းလုံးနမ်ဆန်မန်တုံနမတူနန်ခမ်းမိုင်းငော့နဲ့ကုခိုင်မြို့တွေကိုသိမ်းပိုက်နိုင်ခဲ့ပြီးကိုကန့်တက်ကချင်းရွှေဟော၊ကွမ်းလုံ၊တာမှုညေ၊ကုံချမ်း၊သိန်းနီ၊လောက်ကိုင်းနဲ့ပမ်းဆိုင်ကျူကုတ်မြို့တွေကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပါတယ်။ဝါဒေတာနဲ့ထိစပ်နေတဲ့ပန်းလုံနဲ့ဟိုပုံမြို့တွေကိုတော့ညီနောင်မဟာမိတ်တပ်တွေကသိမ်းပိုက်နိုင်ခဲ့ပြီးဝါတပ်ဖွဲ့ UWSA ကလွှဲပြောင်းယူခဲ့ပါတယ်။နှစ်လကျော်ကာလအတွင်းစစ်ကောင်စီရဲ့တပ်စခန်းပေါင်း400ကျော်အပါအဝင်စစ်ကောင်စီတပ်ဖွဲ့ဝင်ယာနဲ့ချီကိုလည်းစစ်တုပ်ပန်းအဖြစ်ဖမ်းဆီးနိုင်ခဲ့ပြီးတရုတ်မြန်မာနယ်စပ်ဂိတ်အများစုကိုလည်းထိန်းချုပ်နိုင်ခဲ့ပါတယ်။ရှမ်းမြောက်မှာစစ်ကောင်စီနဲ့ညီနောင်မဟာမိတ်၃ဘွဲ့အကြား6လနီးပါးကြားတိုက်ပွဲတွေညှိနှိုင်းတက်ခဲ့ပြီးတဲ့နောက်မှာပြီးခဲ့တဲ့ဇွန်လ25ရက်နေ့မှာဟိုက်ကင်သဘောတူညီမှုပြက်ပြဲခဲ့ပြီးညီနောင်မဟာမိတ်၃ဘွဲ့ကတစ်တုံညာနှစ်ခုစစ်စင်ရေးဒုတိယလိုင်းကိုစတင်ပြီးမြို့သိမ်းတွေကိုတဖန်ပြန်လည်စတင်ခဲ့ပါတယ်။ဟိုက်ကင်သဘောတူညီချက်ကိုချိုးဖောက်တဲ့ဆိုပြီးစစ်ကောင်စီနဲ့ညီနောင်မဟာမိတ်၃ဘွဲ့တို့ကြားအပြန်အလှန်ဆွဆွဲနေကြပြီးလေးလနီးပါးကြာတဲ့အထိတိုက်ပွဲတွေဆက်လက်ပြင်းထန်နေခဲ့ပါတယ်။တက်တုံညာနှစ်ခုစစ်စင်ရေးဒုတိယလိုင်းမှာ TNN ကနောင်ချိုမိုးကုတ်ကြောက်မဲမိုးမိတ်နဲ့တီဘောမြို့တွေကိုထပ်မံသိမ်းပိုက်နိုင်ခဲ့ပါတယ်။ MMDA ကတော့စစ်ကောင်စီရဲ့အရှိန်မြောက်တိုင်းစစ်ဌာနချုပ်တရှိရာလာရှိုးမြို့ကိုတလအတွင်းတိုက်ခိုက်ပြီးအပြည့်အဝထိန်းချုပ်နိုင်ခဲ့ပါတယ်။စစ်ကောင်စီတပ်ဘက်ကလည်းညီနောင်မဟာမိတ်၃ဘွဲ့ထိန်းချုပ်တဲ့မြို့တွေကိုလေကြောင်းနဲ့နှိမ့်စင်လိုလိုတိုက်ခိုက်နေပြီးလူလူတွေနှိမ့်စင်လိုလိုသေဆုံးနေရပါတယ်။ဒါကြောင့် MMDA ကထိုးစစ်တွေရပ်တန့်ခဲ့ရပြီး TNN တွေကတော့တရုတ်နိုင်ငံရဲ့ PR ရကဒီဘောမြို့ကိုသိမ်းပိုက်နိုင်ခဲ့ရာလက်ရှိမှာစစ်ကောင်စီရဲ့စစ်တပ်ကတော်တရှိရာပြည်ဦးလွင်မြို့နီးတိုက်ပွဲတွေရောက်ရှိလာခဲ့ပါတယ်။ရခိုင်နဲ့ချင်းပြည်နယ်ကမြို့ဆယ်နဲ့ချီကိုသိမ်းပိုက်နိုင်ခဲ့တဲ့ AA တပ်ကလည်းစစ်ကောင်စီရဲ့အနောက်ပိုင်းတိုင်းဌာနချုပ်တရှိရာအမျိုးအနည်းတီစစ်ကောင်စီရဲ့တပ်စခန်းတွေကိုထိုးစစ်ဆင်တိုက်ခိုက်နေပြီးတိုက်ပွဲတွေဆက်လက်ပြင်းထန်လျက်ရှိနေပါတယ်။ဒီကနေ့နေ့လည်ခင်းရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ပြည်သူအားလုံးကိုစိတ်နှဖျားစမ်းမချမ်းသာပြီးဆရာနာရှင်စနစ်စိုးလက်အောက်ကနေအမြန်ဆုံးလွတ်မြောက်ကြပါစေရှင်။
Sandra Piani, Mangan Robo to Sitani.